ဖျားရှင်ရဲ့အဆုံးအမတိုင်းလိုက်နာနေတဲ့အကျင့်ဆိုကျမတို့မှာဒီသာသနာတည်ပြီးတော့ကျင့်နေတာဒါကြောင့်သာသနာတည်အောင်ကြိုးစားရကိုတည်တဲ့အတိကိုတည်တဲ့ဖျားရှင်အဆုံးအမကိုကိုမှတည်အောင်လုပ်တာသာသနာတည်တာကိုတည်သလိုသူများတန်တန်မှာတည်အောင်လုပ်တာကြတော့သာသနာပြုတယ်လို့သုံးသွားတာပြုတာတဲ့တည်တာဘယ်အရေးကြီးလဲပြုတာနဲ့တည်တာဘယ်အရေးကြီးလဲကိုတန်တန်မှာတီးအောင်ရင်လောက်ရမှာကိုကတော့ဘာမှမလုပ်ဘဲနဲ့ပါဇက်ကဘလို့ဘလို့နဲ့ရှောက်ပြောနေတာမျိုးမဟုတ်ဘူးဒီမှာမရှိအဲ့ဒီတီးတဲ့အဆုံးမသည်မှန်မှန်ကန်ကန်ဖြစ်ဖို့ရောမလိုဘူးလားတခြားသောဖရားရဲ့အဆုံးအမတပါကိုအတနောမတိကိုအလိုဆန္ဒရောတခြားဥစ္စာကိုထင်တာတွေရှောက်ပြောနေအဲ့ဒီအဆုံးအမသည်မတန့်ရှင်းတော့ဒါကြောင့်သာသနာဆိုတဲ့ဖရားအဆုံးအမတန့်ရှင်းဖို့အရေးကြီးသေးတယ်တန့်ရှင်းတဲ့မိစ္ဆာမှန်ကန်ရမယ်မှန်ကန်ပြီးတော့မှမှန်ကန်ကန်အဆုံးအမသည်တည်ရမယ်တည်ပြီးတော့မှအဲ့ဒီအဆုံးအမကိုတစတိုးတက်အောင်လုပ်ရမယ်သီလကနေတမာတိကနေပညာတိုးတက်အောင်လုပ်ရမယ်ပြီးတော့မှပြုတဲ့အစဉ်ဆိုတာနောက်ဆုံးအစဉ်ပြန်ပွားအောင်ဆိုတာနောက်ဆုံးမှအစဉ်သဘောပေါက်ပြီနော်အခုကျမတို့ကပြောင်းပြန်နေဖြစ်နေကြတယ်ဒါကြောင့်အလှမ်းနေကျဲတဲ့အတွက်အလဲမှာလက်တဲ့အတွက်ကြောင့်ပြုတ်ကြလွယ်တယ်မခိုင်းအဲအောင်သာသနာပြုတယ်ဆိုတာဇေဒီပထိုးကျောင်းကန်ကြီးတွေတိဆောက်တာမဟုတ်ဇေဒီပထိုးကျောင်းကန်ကြီးတွေကမြင်လိုက်ရင်ကြည်ညိုဖို့ပဲတနည်းအားဖြင့်ပြောရင်ပြင်ပသာသနာဘုရားရဲ့အဆုံးအမရင်တွင်းရောက်မှအဲ့ဒါအတွင်းသာသနာဒီဘတော်မှမပြောက်ဘူးဇေဒီပထိုးကျောင်းကန်ကြီးတွေကသက်ဆိုင်ရာရန်သူမျိုး၅ပါးနဲ့ကြုံရင်ပျက်စီးသွားလိမ့်မယ်ရေချောင်းလည်းပြက်နိုင်တယ်ငလင်းချောင်းလည်းပြက်နိုင်တယ်မီးချောင်းလည်းပြက်နိုင်တယ်မကျေနပ်လို့ဖြက်စီးတက်လည်းပြက်လိုက်မယ်ဘူဒိုဇာနဲ့ထုပလိုက်လည်းရတာပဲငလျင်လေးတွေလှုပ်သွားရင်လည်းသွားမှာအတွင်းသာသနာဘတော်မှမပြတ်ဒါကြောင့်အတွင်းသာသနာအရေးကြီးတယ်ဒါကြောင့်ခုဥစ္စာပြင်ပတွေကြီးပဲဒါကြောင့်ရွှေချောင်းပြောင်ဝန်းခေါင်ကျောင်းကြီးတွေအကြီးကြီးတွေဇေဒီကြီးတွေပထိုးကြီးတွေဟီးနေတယ်အတွင်းမှာတော့မရှိကြဘူးဆိုရင်မကြခင်ပြက်မှာပဲဒါကြောင့်ဖះရှင်တကယ်ပွင့်ခဲ့တဲ့နေရာဖះရှင်တကယ်ဟလာဖះအဖြစ်ကိုရောက်ခဲ့တဲ့နေရာတွေမှာအခုဖះဆုံးမသာသနာမရှိတော့ဘူးနေရာဌာနတစ်ခုပဲဖះသာသနာကိုတည်ထားတဲ့ပုံကိုယ်တွေကသွားပြီးတော့ဒီနေရာမှာတို့ရဲ့ဖះရှင်ဒါပွင့်တော်မူခဲ့တဲ့နေရာမင်္ဂလာအောင်မြင်တဲ့နေရာဒီနေရာသည်တရားသူတရားမြတ်ပြခဲ့တဲ့နေရာဒီနေရာသည်တရားဥဒ္ဓမစကြာဟောတဲ့နေရာဒီနေရာသည်အပရိနိဗ္ဗာန်ဆန်တဲ့နေရာစသည်ပဲသွားကြည်ညိုတယ်အဲ့ဒီမှာရှိတဲ့သွားပဲကြည်ညိုတာပဲရှိမယ်အဲ့ဒီဒေတာမှာဖះရှင်အဆုံးမှာတခုမှမကြံတော့ဘောပေါက်ပြီနော်ဒါကြောင့်ဓမ္မမိတ်ဆွေများကြာပင်မှာကြာပန်းနေပွင့်တဲ့အခါကြာပန်းရဲ့နတ်နေသည်အဲ့ကြာပင်အောက်ကဖားမသိဒါကြောင့်ဗုဒ္ဓဂယာလိုနေရာမျိုးမှာရှိနေတဲ့ပုံကိုယ်တွေကအဲ့ဒီနေရာသည်ကျမတို့နိုင်ငံတွေကဘာသာဝင်တွေကြတော့နိုင်ငံခြားသားတွေစီကဒါကျမတို့ကနိုင်ငံခြားသားပေါ့နော်အဲ့ဒီနိုင်ငံခြားသားတွေစီကပတ်စံတွေအလူငွေတွေရတာဘဲလောက်ပဲသူတို့သိတော့တယ်ဖះရှင်ရဲ့အဆုံးအမလည်းမသိကျမတို့အဝေးအေးကြီးကနေလာကြပြီးတော့မှဘုဒ္ဓဂယာနေရာမျိုးမှာသွားကြပြီးတော့ပဋ္ဌာန်းတွေပူဇော်ကြတယ်တရားတွေမှတ်ကြတယ်ဂုဏ်တော်တွေပွားကြတယ်ကျမတို့ကရသွားတယ်အဲ့မှာတကယ်အောင်မြေဖះရှင်ရဲ့ကိလေသာကိရနေရာမှာကျမတို့ပူဇော်နိုင်ခဲ့ကြတယ်။ဘာနဲ့ပူဇော်လဲဓမ္မပူဇော်နဲ့လဲဓမ္မပူဇာနဲ့လဲပူဇော်နိုင်တယ်။အာမိတအနေနဲ့လဲပူဇော်နိုင်တယ်ပူဇော်နိုင်ခဲ့ကြတယ်။ဒါကြောင့်အဝေးအလံကနေပြီးတော့ပြားပရုံတွေကဝိရလာတုံးသွားတယ်ကြာပင်ရောက်ကဖာမရအောင်အဲ့ဒီလိုမဖြစ်အောင်ပြင်ပသာသနာအဓိကပြင်ပသာသနာဒီအဲ့ဒီနေရာမှာပျက်စီးကုန်ကြပြီဟုတ်တယ်လားအစာအုပ်တွေအကုန်လုံးပျက်စီးတချို့ရှိတာတော့ရှိတယ်တချို့တွေကပြန်ပြီးမွမ်းမံထားတာရှိမယ်ဒါပေမဲ့အခုကျမတို့ယင်ထဲမှာဖះရှင်ရဲ့အဆုံးအမဒွေမေဘိခဝေအန္တာ